ဒီနေ့မှာတော့အခြေခံသမားတွေအတွက်အသုံးဝင်တဲ့အင်္ဂလိပ်စကားပြောအကြောင်း50ကိုပြောပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတစ်လုံးက Thanks a lot ကျေးဇူးအများကြီးတင်ပါတယ် Thanks a lot ကျေးဇူးအများကြီးတင်ပါတယ်နံပါတ်2 Don't be lazy အပြင်းစမ်းပါနဲ့လို့ပြောရှင်ရင် Don't be lazy ဟုတ်ပြီနော် Don't be lazy အပြင်းစမ်းပါနဲ့နောက်တစ်ခုနံပါတ်3 Shall we go ငါတို့တွားကြမလားငါတို့တွားရအောင်တွားကြမလားဆိုရင် Shall we go ငါတို့တွားကြမလား Shall we go ငါတို့တွားကြမလား Which one ဘယ်တစ်ခုလဲ Which one ဘယ်တစ်ခုလဲ Which one ဘယ်တစ်ခုလဲ Turn left ဘယ်ဘက်ကွေ့ပါ Turn left ဘယ်ဘက်ကွေ့ပါ Turn left ဘယ်ဘက်ကိုကွေ့ပါ My turn ငါလဲပဲ My turn ငါလဲပဲ My turn ငါလဲပဲ Not now အခုမဟုတ်သေးဘူး Not now အခုမဟုတ်သေးဘူး Not now အခုမဟုတ်သေးဘူး For what ဘာအတွက်လဲ For what ဘာအတွက်လဲ For what ဘာအတွက်လဲ To whom ဘယ်သူကိုလဲ To whom ဘယ်သူကိုလဲ To whom ဘယ်သူကိုလဲ Not now For what To whom ဟုတ်ပြီနော် Not now For what To whom နံပါတ်10 With whom ဘယ်သူနဲ့လဲ With whom ဘယ်သူနဲ့လဲ With whom ဘယ်သူနဲ့လဲ Just go တွားမှသာတွားစမ်းပါ Just go တွားမှသာတွားစမ်းပါ Just go တွားမှသာတွားစမ်းပါ For whom ဘယ်သူအတွက်လဲ For whom ဘယ်သူအတွက်လဲ For whom ဘယ်သူအတွက်လဲ With whom ဘယ်သူနဲ့လဲ Yes go တွားမှသာတွားစမ်းပါ For whom ဘယ်သူအတွက်လဲနံပါတ်7 Go straight တက်သွားပါ STRAIGHT straight ဟုတ်ပြီနော် Go straight တက်သွားပါ Thanks million ကျေးဇူးအများကြီးတင်ပါတယ် Thanks million ကျေးဇူးအများကြီးတင်ပါတယ် Thanks million ကျေးဇူးအများကြီးတင်ပါတယ်နံပါတ်5 Not bad မဆိုးပါဘူး Not bad မဆိုးပါဘူး Not bad မဆိုးပါဘူး Go straight Thanks million Not bad Carry on talking ဆက်ပြောပါ Carry on ဆိုတာကကြတော့ဆက်လုပ်ပါတခုခုကိုဆက်လုပ်ပါလို့ပြောရင် carry on လို့ပြောသုံးရပါတယ် Carry on talking ဒါမှမဟုတ်ရင် carry on walking ဆိုရင်လမ်းဆက်လျှောက်ပါပေါ့နော် Let me see ကျွန်တော်ကြည့်ပြရစေ Let me see ကျွန်တော်ကြည့်ပြရစေ Let me guess ငါမှန်းကြည့်မယ် Let me guess ငါမှန်းကြည့်မယ် Let me guess ငါမှန်းကြည့်မယ် Think about it စဉ်းစားကြည့် Think about it Think about it စဉ်းစားကြည့်ဒါကိုတွဲဖက်မယ်ဆိုရင် Think about it လို့အတန်ထွက်ပါတယ်နောက်တစ်ခု I don't smoke ကျွန်တော်ဆက်လိမ့်မတောက်ဘူး I don't drink ဆိုရင်ကျွန်တော်အရင်မတောက်ဘူးဟုတ်ပြီနော် I don't smoke ကျွန်တော်အရင်မတောက်ဘူး I'm here ငါဒီမှာပါ I'm here ငါဒီမှာပါ I am here ငါဒီမှာပါ
It doesn't walk. It doesn't walk. အဲ့ဒါကအလုံးမလုံးဘူး It doesn't walk. အဲ့ဒါအလုံးမလုံးဘူးလို့ပြောချင်တာပါ It doesn't walk. ဟုတ်ပြီနော်နောက်တစ်ခု Tell me why. Tell me why. ဘာလို့လဲဆိုတာငါ့ကိုပြောပြစမ်းပါ Tell me why. ဘာဖြစ်လို့လဲဆိုတာငါ့ကိုပြောပြဟုတ်ပြီနော်နောက်တစ်ခု Why is that? ဘာဖြစ်လို့လဲပေါ့နော် Why is that? ဘာဖြစ်လို့လဲ Speak louder. Speak louder. ကြည်ကြည်ပြောပါမကြားရဘူးဆိုရင် Speak louder ကြည်ကြည်ပြောပါလို့ပြောလို့ရပါဘောနော် Speak louder နောက်တစ်ခု Keep driving. Keep driving ဆိုတာကြတော့ဆက်မောင်းပါလို့ပြောချင်တာနောက်တစ်ခု Over here ဒီမှာပါ Over here ဆိုတာဒီမှာနောက်တစ်ခု Over there ဆိုတာရှိတယ် Over there ဆိုတာကြတော့ဟိုမှာပေါ့နော်ဒါဆိုရင် Over here ဒီမှာပါ Over here ဒီမှာပါ Over there ဟိုမှာပါ Over there ဟိုမှာပါနောက်တစ်ခု As you like မင်းတဘောပဲ As you like မင်းတဘောပဲ As you like ဘာမဟုတ်ရင် As you wish As you wish မင်းတဘောပဲပြီနော် Let we say ဆိုတာကြတော့ဆိုကြပါစို့ Let we say ဆိုကြပါစို့ဟုတ်ပြီ Don't be late နောက်မကြာနဲ့ Don't be late နောက်မကြာနဲ့ Go to bed အိယာဝင်တာ Go to bed Go to bed အိယာဝင်တာနောက်တစ်ခု Not so bad အရင်မဆိုးပါဘူးဆိုရင် Not so bad Not so bad အရင်မဆိုးပါဘူးတိတ်မဆိုးပါဘူးเนาะနောက်တစ်ခု I appreciate it ကျေးဇူးတင်ပါတယ် I appreciate it ကျေးဇူးတင်ပါတယ်အတိမတ်ပြုပါတယ် I appreciate it ကျေးဇူးတင်ပါတယ် Go to bed အရာဝင်တာ Not so bad တိတ်မဆိုးပါဘူးနောက်တစ်ခု Is that so အဲ့ဒီလိုလားဒါတော့မေးရပါတော့ Is that so အဲ့ဒီလိုလား Is that so အဲ့ဒီလိုလား Don't be angry Don't be angry Don't be angry စိတ်မဆိုးပါနဲ့ Don't be angry စိတ်မဆိုးပါနဲ့ How about you How about you မင်းကရော How about you မင်းကရော Is that so Don't be angry How about you Don't leave me Don't leave me ငါ့ကိုမထားခဲ့ပါနဲ့ Don't leave me ငါ့ကိုမထားခဲ့ပါနဲ့ Call me back ငါ့ကိုဖုန်းပြန်ခေါ်ပေးပါ Call me back Call me back ငါ့ကိုဖုန်းပြန်ခေါ်ပေးပါ Ring me back ကလည်းတူတူပါပဲ Ring me back ငါ့ကိုဖုန်းပြန်ခေါ်ပေးပါအဲ့တော့ Don't leave me ငါ့ကိုမထားခဲ့ပါနဲ့ Call me back ငါ့ကိုဖုန်းပြန်ခေါ်ပေးပါ Ring me back ငါ့ကိုဖုန်းပြန်ခေါ်ပေးပါဟုတ်ပြီနော် Behind you မင်းရဲ့နောက်မှာဒါတော့ preposition ပေါ့နော်မိယာကိုပြောတာ behind you behind you မင်းရဲ့နောက်မှာအကယ်၍ကိုယ့်ရဲ့အရှိမဆိုရင် in front of you in front of you မင်းရဲ့အရှိမ face it ရင်ဆိုင်လိုက်စမ်းပါ face it ရင်ဆိုင်လိုက်စမ်းပါနောက်တစ်ခု go ahead တက်တက်သွားပါဒါမှမဟုတ်ရင်ဆက်လုပ်ပါ go ahead တက်တက်သွားပါ go ahead တက်တက်သွားပါ behind you face it go ahead phone me back ဒါကလည်းဖုန်းပြန်ခေါ်ပြပါနဲ့တူတူပဲเนาะအရှိမကြတော့ ring me back phone me back call me back အကုန်တူတူပါပဲเนาะနောက်တစ်ခု up to you မင်းတဘောတိုင်းပဲ is up to you ဆိုရင်
မင်းသဘောတိုင်းပဲပေါ့နော်မင်းပေါ်ပဲမူတည်ရလို့ပြောချင်တာ is up to you နောက်တစ်ခု come with me ငါနဲ့လိုက်ခဲ့ပါသူနဲ့လိုက်ခဲ့ဖို့ခေါ်မယ်ဆိုရင် come with me မင်းမေးမယ်ဆိုရင် will you come with me ဆိုရင်မင်းငါနဲ့လိုက်ခင်မလားလို့မေးရပါ phone me back up to you come with me let's talk outside အပြင်မှာစကားပြောရအောင်အထဲမှာစကားပြောလို့အဆင်မပြေဘူးဆိုရင် let's talk outside ဆိုပြီးပြောလို့ရပါတယ် let's talk outside အပြင်မှာပြောကြရအောင် keep your promise ကတိတည်ပါ keep your promise ကတိတည်ပါ keep your promise don't be noisy don't be noisy မဆူနဲ့ဟုတ်ပြီနော်မဆူနဲ့နားကြီးရဆိုရင် don't be noisy ဒါမှမဟုတ်ရင် don't be loud မဆူနဲ့ let's talk outside keep your promise don't be noisy ဒီမှာဆိုရင် don't worry မစိုးရင်မနဲ့ don't worry don't worry ဆိုမစိုးရင်မနဲ့ try it ကြိုးစားကြည့်ပါ try it ကြိုးစားကြည့်ပါဥပမာအဝတ်တွေပါဝယ်လာပြီဆိုရင်စမ်းဝတ်ကြည့်ဆိုရင် try to put it on ပေါ့နော် try it on ဝတ်ကြည့်ပေါ့နော် not exactly အတိအကျမရှိပါဘူး not exactly အတိအကျမရှိပါဘူး not exactly အတိအကျမရှိပါဘူး don't worry try it not